ရန်ကုန်တိုင်းဒေသကြီးတွင်ရေမရရလမ်းမကြီးများဖြင့်လမ်းဆက်တလန်ကိုထပ်မံတိုးချဲ့တတ်မှတ်ခဲ့ပြီးအဲ့ဒီလမ်းမကြီးတွေပေါ်မှာရနာထားတဲ့ရှင်တွေကိုကရေရင်နယ်ဆွဲပြီးဖယ်ရှားမဲ့ပြင်စီမင်သားရဥပဒေနဲ့အရေးယူခြင်းတွေကိုအခုရပိုင်းမှာစတင်သွားမှာဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့လမ်းမဆက်သွယ်ရေးဝန်ကြီးဦးအောင်ခင်ကပြောပါတယ်ရန်ကုန်တိုင်းဒေသကြီးတွင်မှ
ကျွန်တော်တို့ရဲ့ပို့ဆောင်ရေးဝန်ကြီးဦးအောင်ခင်ကကျန်ကုန်တိုင်းဒေသကြီးတွင်မှာတတ်မှတ်ထားတဲ့ရင်းမရရတဲ့လမ်းမကြီး30ခွနဲ့လမ်းပေါ်မှာရက်တဲရှင်တွေကိုကရင်ရင်တွေနဲ့ပယ်ရှားပြီးအရေးယူမှာဖြစ်ကမြို့တော်စီမံတာယာဥပဒေအရလည်းစီကံဖောက်တဲ့ပုံမူတည်ပြီးတံငွေအပြင်ထောင်နဲ့လည်းချမှတ်အရေးယူသွားမှာဖြစ်တယ်လို့ပြောကြလိုက်ပါတယ်။ရေးယူမဲ့အစီအစဉ်တွေကိုလည်း30ရက်အတွင်း
Uizara Awaima alone land at Dime Bohulan at tea. Gana Lane Mahabanula Lanzongani, Mahabanula land at Dijamona Lanzong at tea lamarigo, Jimaya lamaji pietamatavare. Dabye, Leran Lane Nanato Lanzongani, Jimina Ganala, Warren Lane Ganala Lanzong at tea. Taujan Lanzongani, Bilan at die, Pony Lane Gana Lanzong at tea. The Ganon Mune, Lidong Gan Lanzong Ma, Tandu Mala at die. Japanese ship may be a lens on she, a sashi de lamaji, those are conalango, Jimaya, and Yaripitamatabare.